အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်ဒါကောင်းမျိုးတွေကိုပစ္စည်းပို့သွားခြင်းနဲ့ကျွန်တော်အများအားဖြတ်တန်းဖြတ်လာပြုလုပ်နေရတဲ့ဒါကြောက်ပြမေးပုံမှာတိစောက်ထားတဲ့ဒီသဖန်ပလန်ကောင်းတဲ့သဖန်ဒီကိုရာကြီးရဲ့အလောက်ကျွန်တော်နဲ့ဒီလိုက်ပါပြီးတော့ဆန္ဒပြကြပါဦးခင်ဗျာဒါတော့ကျွန်တော်ဒါကောင်းပါတယ်Feel the rush as the miles unwind, leave the weight of the world behind. ဒီနေ့လည်းမပြီးတော့တာဘုံရောတာဝါကြီးတွေအလားတူခံရမှာဖြစ်ပါတယ် Yellow lines they blur and fade. Every turn a new path made. The sun dips low, the sky turns red. The road ahead is where we're led.ဒီလိုတော့ကိုမြင်နေမှာဖြစ်ပါတယ်ကျွန်တော်ဒါပြန်ဟုတ်ပြန်ကြတယ်ဒါတော့တော့တော့မြင်နေမှာဖြစ်ပါတယ်Every mile a story untold. Every turn a treasure of gold. Let the rhythm of the tire sing. Life is better with the open way. ဒီတိုင်းကိုဘူးကကျွန်တော်ပထမဆုံးရောက်ရှိနေဖြစ်ပါတယ်ခင်ဗျာဒီဘူဘောတရားကြီးဆိုရင်ကျွန်တော်ဒါသတင်းနဲ့မဟုတ်ပါဘူးဒါဒီရဲ့အကျိုးကိုဆက်ပြီးတောက်တာဖြစ်တဲ့ဒါကနှစ်ဆင်းအဆက်အသွယ်ကြီးဖြစ်ပါတယ်ဒီတိုင်းကိုမြင်ရတဲ့ဒီဒီကလည်းဒီမှာပြီးရကျွန်တော်ဝင်ဆောင်နေဖြစ်ပါတယ်ဒီကလည်းမတန်ဘူးတဲ့ဒီမှာဒီမှာခံရတာခံရမယ်နဲ့တရားကြီးဖြစ်ပါတယ်။ဒါနဲ့လည်းရောက်ပြီးတော့ကျွန်တော်2မိနစ်တာတော့ဒီမှာပထမဆုံးအကျင့်ဒီတိုင်းကိုစတင်တက်ရောက်ခွင့်ရခဲ့တဲ့အခွင့်အရေးလေးတစ်ခုပဲဖြစ်ပါတယ်ခင်ဗျာ။ဒါကြီးအေးရတော့တော်တော်ကြီးကိုခန်းခန်းနာနာကြီးဖြစ်ပါတယ်။ Chasing horizons beyond the doors. Windows down, the breeze in my hair. Freedom's calling, it's everywhere. Ride the wind, let it take you far. Underneath the endless stars, feel the rush as the miles unwind. Leave the weight of the world behind. ရမ်းနေတယ်